Silent Strike မှာ ပြည်သူနဲ့ အတူ ပါဝင်ခဲ့ကြတဲ့ ចောင်းသား 60 ခန်းကတော့ ကိုက်ပိတ် ခံထားရပြီး အခု ချိန်ထိ စေဝါ ကုသကွင်းနဲ့ မိသားစုနဲ့ တွေ့ဆုံခွင့်တွေ မရရှိသေးဘူး လို့ သိရပါတယ်။ အင်းစိန်ထောင် တီးတပ် အဆောင် 1 နဲ့ 3 က နိုင်ငံ အကျဉ်းသား 89 ယောက်ကို 2 ယောက် တရွဲစီ လက်ထိတ်ခတ်ထားပြီး တခန်းကို 6 ယောက်စီ တိုက်ပိတ်ထားတယ်လို့ AABB က အတည်ပြုပါတယ်။ ထောင်းနှင်းဆန္ဒပြခဲ့ကြတဲ့ အဲ့ဒီ ចောင်းသား 89 ယောက်ကို Gunpike, Wayajo, Namatotri, Yainat Tarajang, Atari, Lantra Gondolo, a chojang Narigaro, Mile Tware, T, Yainat Kantayade Dule, Tiabare. Tabi, a chin the regule, Yainat Tabi, Mingle, Chinchin, Mimgore, T, Nibi, Shabuitarigova, Low Sangre, Lule, Tiabare. A year so ya latamaro, a coolo town rin, Sana, Topodari, Shigaye, Tasaya Poesiri, Lotokos Larry Net, Dawin Shiduriga. ညနိုင်းစစ်စီတာတွေညင်သားစွာကင်တွေတာတွေလောက်ခဲ့ပေမဲ့အခုအာဏာသိမ်းစစ်ကောင်စီလက်ထက်မှာတော့အကြမ်းဖက်လို့ရတွေကိုသာလှုပ်ဆောင်လာတယ်လို့လည်းနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကဆိုပါတယ်။အတန်တိတ်တပိတ်စင်နွဲမှုမှာပါဝင်ခဲ့လို့နှိတ်ကိုခံရတဲ့အခြေအနေနဲ့ပတ်သက်ပြီးအင်းစိန်ထောင်တွင်အကျဉ်းသားတွေစီကဘေးပိုးတဲ့စာတစောင်ကိုအေရီကရရှိခဲ့ပါတယ်။ အဲ့ဒီစာထဲမှာတပိတ်မှာပါဝင်တဲ့အကျဉ်းသား89ယောက်ကိုထောင်အာဏာပိုင်တွေကအကျဉ်းအောင်လုံးဂျုံရီတပ်ဖွဲ့တွေနဲ့အင်အားသုံးဖြိုခွင်းခဲ့ပြီးတပ်နက်ပစ်ဖောက်ခြင်းအင်အားသုံးဆွဲထုတ်ခြင်းတန်တုပ်ရာဘာတုပ်၄ကွာတို့ကိုတုံး၍ရိုက်နှက်ပစ်ခတ်ခဲ့တယ်လို့ရုံရင်းကျန်းမ်းစွာဆဲဆိုချိန်ပေါင်းခြင်းနေရာပြောင်းခြင်းတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။ ဒီအကျဉ်းဦးစီးနဲ့စစ်ကောင်စီကိုဖိအားပေးဖို့နဲ့အဖြစ်မှန်တွေဖော်ထုတ်ပေးဖို့လိုအပ်တယ်လို့လည်းကိုနန်းလင်းကပြောပါတယ်။ဆွေးဆက်ပြီးတော့ကျွန်တော်တို့ကဒီအကျဉ်းဦးစီးဌာနကိုနိုင်ငံကအပါအဝင်ဒီအင်အားစုတည်ရနေပြီးတော့ဒီစကားစာဟောအကားစာဟောเนาะကျွန်တော်တို့ဒါပြင်းပြင်းထန်ထန်ဖိအားပေးဖို့လိုတယ်။တရားတွေကိုအမှန်တရားပေါ်ပေါ်ထုတ်ဖို့လိုတယ်ပြီးတော့နောက်ထပ်ကတိုက်ပွဲဝ
င်းသားတွေရဲ့ဒဏ်ရာပြင်းထန်မှုအပေါ်ကိုတော့အတည်ပြုဖို့ခက်ခဲနေကြောင်းနဲ့အခုချိန်ထိလည်းမိသားစုဝင်တွေနဲ့တိစုံနိုင်ဖို့ကိုပါစစ်ကောင်စီအနေနဲ့မလုံဆောင်သေးဘူးလို့စစ်အာဏာရှင်စန့်ကျင်ရဲ့အထွေထွေသပိတ်ကော်မတီ GSC အဖွဲ့ဝင်ကိုအောင်ကောင်းဆက်ကပြောပါတယ်စစ်ကောင်စီဘက်ကဒီလိုမျိုးအကြောင်းကြားတာမျိုးလုံးဝမရှိဘူးဒီဟိုစစ်ကောင်စီရဲ့ဒီဟိုပြန်ကြားရေးကဒီဟိုဗိုလ်ချုပ်ဇော်မင်းထွန်းတို့ဆိုလို့ရှိရင်ဒါတမဖြစ်ဘူးဆိုပြီးတော့ပါသူဖြောင်းလင်းဖြောင်းလိန်လာတာပေါ့နော်ဖြောင်းညင်းလာတာမျိုးရှိတယ်။နောက်ဒီဒဏ်ရာရတဲ့အခြေအနေကတော့ကျွန်တော်တို့အဲ့ဒါနဲ့ပတ်သက်ပြီးတော့အတိအကျဟိုအတည်ပြုနိုင်တာမျိုးမရှိသေးပါဘူး။ဒီဒဏ်ရာကတော့စူးစူးဝါးဝါးရတယ်ဆိုတာတော့ပဲသိထားရပါတယ်။ဒီရိုင်းရိုင်းနှက်တာပေါ့နော်ဒီပြီးတန်းစားကနေပြီးတော့ဟိုပင်မအချင်းထောင်တွေကိုပြောင်းရွှေ့တဲ့အခါမှာအရိုင်းပြင်းထန်ထန်ကိုရိုင်းနှက်နှိပ်စက်တာမျိုးရှိထားတယ်လို့သိရပါတယ်ဟုတ်တရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြီးကြအတည်ပြုထားတာမျိုးမရှိသေးပါဘူးအခုလိုအကြမ်းဖက်မှုဖြစ်ရပ်တွေနဲ့ပတ်သက်ပြီးနိုင်ငံတကာအဖွဲ့အစည်းတွေနဲ့တန်ယုံတွေအထိပါသိရှိအောင်ဆောင်ရွက်သွားဖို့ရှိတယ်လို့ကိုအောင်ကောင်းဆက်ကပြောပါတယ်ဒီဇင်ဘာလ10ရက်နေ့မနက်ပိုင်းကအဲ့ဒီတိုက်ပိတ်ခံရတဲ့အကျဉ်းသားတွေဟာအာဏာရှင်ပြုတ်ချရေးတချင်းတီဆိုရင် silent strike မှာပါဝင်ခဲ့ကြတယ်လို့သိရပြီးညနေပိုင်းမှာအောင်မြင်တဲ့ဆိုတဲ့သတင်းကြတော့တချင်းထက်ဆိုတဲ့အချိန်မှာအခုလိုရိုက်နှက်ခံရတာဖြစ်တယ်လို့လည်းသိရပါတယ်ရှင်